ဒီမှာအဲ့လေဒီတစ်ထည့်ရောက်မှအရင်တော့မသိဘူးလို့ပြောပါစို့အကြောင်းလားအဲ့ကိုတစ်ထည့်ယူလိုက်တော့ဒီတစ်ထည့်ပြတော့ငါရှုံးသွားပါလေ